မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တဘာလ8ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိတိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မြို့နယ်ထဲကရွာနှစ်ရွာကိုစစ်ကောင်စီတပ်ကမနေ့ကနဲ့တနေ့ကနှစ်ရက်ဆက်တိုက်လေကြောင်းကနေပုံကျဲတိုက်ခိုက်တာတွေလုပ်ခဲ့ပါတယ်။စစ်ကောင်စီတပ်ဟာရခိုင်ပြည်စစ်တွေမြို့နယ်ထဲကပြိုင်းဖြူရွာသား100နီးပါးလောက်ကိုမတရားအသင်းဆက်သွယ်မှုပုံမှားတွေနဲ့ထောင်ဒဏ်3နှစ်စီချမှတ်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့တရင်လွှာတွေထဲမှာတော့လာရှုမျိုးရဲ့အုတ်ချုပ်ရေးလုပ်ငန်းတွေကို MNDAA ကဘယ်လိုမျိုးလှုပ်ဆောင်နေပါသလဲ။ခရနီပြည်မှာချမှတ်လိုက်တဲ့တရားဥပဒေစိုးမိုးရေးစီမံချက်ကဘယ်လိုအစီအစဉ်တွေပါသလဲဆိုတာနဲ့အလူရှင်တွေရှာပါလာတဲ့အတွက်ခရနီယာစစ်ပေးဆောင်တွေဘယ်လိုမျိုးခက်ခဲဖြတ်သန်းနေကြရသလဲဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မနောကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မြင်းတပ်မြို့နယ်အတွင်းကကျေးရွာနေရွာကိုစစ်ကောင်စီတပ်ကမနေ့ကနဲ့တနေ့ကမနေ့ပိုင်းတွေမှာဒေကြောင်းတိုက်ခိုက်ခဲ့တယ်လို့ဒေသခံတင်းဌာနကထုတ်ပြန်ပါတယ်။တိုက်နယ်နှစ်နဲ့တိုက်နယ်လေးမှာရှိတဲ့ကျေးရွာတရွာစီကိုဒေကြောင်းတိုက်ခိုက်ခဲ့ပေမဲ့လူကြီးခဲမှုရှိမရှိမသိရဘူးလို့မြင်းတပ်မြို့နယ်တည်င်းရီဖော်ပြနေတဲ့ HKL မြင်းတပ်ကတည်င်းဖော်ပြပါတယ်။မြင်းတပ်အခြေဆိုင်ခလာယာနစ်ခွန်လေးတယင်းကိုစစ်ကောင်စီကထောက်ပူလျင်ကနဲ့လေထီးတွေနဲ့ခေယံရိခာပစ္စည်းတွေချပေးနေတာအရင်လနဲ့အခုလရပ်ပန်းတွေချေခတ်စစ်စိတ်ပြုလုပ်လာနေပါတယ်။စစ်ကောင်စီတပ်ကရခိုင်ပြည်စစ်တွေမျိုးနယ်တဲကဗျိုင်းဖြူရွာသားအယောက်100နီးပါးလောက်ကိုမတရားအသင်းဆက်သွယ်မှုဥပဒေပုံမှန်ဆက်ခွန်တင့်နဲ့ထောင်ဒဏ်3နှစ်စီချမှတ်လိုက်ပါတယ်။သူတို့ကိုစစ်ကောင်စီကစစ်တွေမျိုးနယ်တရားရုံးမှာတောက်ကြနေရရုံးထုတ်ပြီးတော့ထောင်ဒဏ်3နှစ်စီအမိန့်ချမှတ်လိုက်တာဖြစ်ပါတယ်။ဩဂတ်လ30ရက်နေ့ကလည်းမတရားအသင်းဆက်သွယ်မှုဥပဒေပုံမှန်ဆက်ခွန်တင့်နဲ့အမှုရင်ဆိုင်နေရတဲ့ဗျိုင်းဖြူရွာသား148ယောက်ကိုထောင်ဒဏ်3နှစ်စီအတီးတီးချမှတ်လိုက်တဲ့အတွက်အခုဆိုရင်အပြစ်မရှိဘဲနဲ့ထောင်ဒဏ်ချမှတ်ခံရတဲ့သူဗျိုင်းဖြူရွာသားကစုစုပေါင်း200ကျော်ရှိနေပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကျင်းညမှုတို့ကိန်းတမဟာငါနေမြေဖပူမြို့နယ်ကတိုင်းတိဘက်ကစစ်ကောင်စီတပ်တွေကိုစစ်ကူပေးဖို့ PGF အချို့နဲ့စစ်ကောင်စီပူးပေါင်းရနာတရားဦးကျော်ရောက်ရှိလာတယ်လို့တမဟာငါပြောရေးစခွင့်ရှိသူက KSC ကိုပြောဆိုထားပါတယ်။အဲ့ဒီပူးပေါင်းစစ်ကြောင်းတွေဟာလက်ရှိအချိန်ရှေ့တူမရဖြစ်နေပြီးတော့ကတိုင်းတိစစ်ကောင်စီစခန်းမှာရောက်ရှိစခန်းချနေတယ်လို့ဆိုပါတယ်။ဖပူမြို့မှာပြခဲ့တဲ့ဧပြီလအတွင်းကစစ်ကောင်စီချယ်လင်တရင်ခလာယ19နဲ့ခမာယ434တရင်စခန်းတွေကို KNR တော်လိုင်းရင်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူပြီးတဲ့နောက်ဖပူမြို့ကိုလက်ရှိအချိန်ထိထိန်းချုပ်ထားတာဖြစ်ပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်တို့ကြားမှာနေတိုင်းနေပါတိုက်ပွဲတွေပြင်းထန်နေတယ်လို့တောင်ပိုင်းညီနောင်များတပ်ပေါင်းစုစစ်ကြောင်းကပြောပါရယ်။ပြီးခဲ့တဲ့လပိုင်းတုန်းကတနင်္သာရီမြို့နယ်ပိန်းတော့ရွာတပ်စခန်းကိုတက်ချင်းဖို့အင်အား90လောက်နဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာတဲ့အတွက်6မှန်ရွာနာမှာတော်လှန်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဆက်တင်ပြီးတော့ဖြစ်ပွားခဲ့တာပါ။အဲဒီနောက်မှာတော့စစ်ကောင်စီတပ်ဘက်ကစစ်ကူအင်အားတွေထပ်ပြီးတော့ဖြည့်တင်းလာတဲ့အတွက်နေတိုင်းလိုလိုတိုက်ပွဲတွေထပ်ပြီးဖြစ်နေကြပါတယ်။နှစ်ဖက်တိုက်ပွဲတွေဟာစက်တင်ဘာလ9ရက်နေ့ထိဆက်လက်ဖြစ်ပွားနေပြီးတရက်ကိုအနည်းဆုံး2ကြိမ်ထက်မနည်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်တယ်လို့ဒီတောင်ပိုင်းညီနောင်တပ်ပေါင်းစုစစ်ကြောင်းပြန်ကြားရေးတာဝန်ခံကိုဆိုင်ညီကတန်လွင်ထိုင်းကိုပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကိုကန့်တမ်ရော MNDAA ထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးမြို့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာ CDN ဝန်ထမ်းတွေနဲ့လက်ပတ်နိုင်ရေးစီရင်တွေပေးသွင်းနိုင်ပြီလို့ထုတ်ပြန်လာပါတယ်။ဘလို့ပေးသွင်းရမှာလဲအခုပေးသွင်းထားတဲ့ CDN ဝန်ထမ်းအရေအတွက်ကရောဘလောက်ထိရှိနေပြီလဲဘယ်လုပ်ငန်းတွေကရောစတင်လဲပတ်နေပြီလဲဆိုတဲ့အကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစော့ပွေးရတင်ဆက်ထားပါတယ်
ရှမ်းပြည်နယ်မြောက်ပိုင်းလာချိုမြို့ပြည်နယ်ထူထောင်ရေးလုပ်ငန်းတွေမှာ CDM ဝန်ထမ်းတွေနဲ့လက်ပတ်နိုင်ရေးလှုပ်ဆောင်နေတယ်လို့ကုကက်တမ်တို့ MNDAA ကဆိုပါတယ်။လာချိုမြို့ကိုထိန်းချုပ်လိုက်ပြီးနောက်လာရောက်စီရင်ပေးထားသူ CDM ဝန်ထမ်းအယောက်290ကျော်ရှိနေပြီးအများစုကတော့ကျန်းမာရေးဝန်ထမ်းတွေလို့ဆိုပါတယ်။တခြားမြို့နယ်က CDM ဝန်ထမ်းတွေလည်းစီရင်ပေးသွင်းနိုင်တယ်လို့ MNDAA ကဩဂုတ်လ30ရက်နေ့မှာသူတို့ရဲ့လူမှုကွန်ရက်ဆံမျက်နှာကနေထုတ်ပြန်ထားပါတယ်။လာရှိုမြို့မှာ CDM ဝန်ထမ်းတွေကိုဩဂုတ်လ23ရက်နေ့ကစတင်လက်ခံခဲ့တာဖြစ်ပြီးကျန်းမာရေးရဲ့ကုသရေးအပိုင်းတွေကိုဦးစားပေးလှုပ်ဆောင်နေတယ်လို့တာဝန်ရှိသူတစ်ယောက်ကပြောပါတယ်23ရက်8လ2024ရက်နေ့ကနေစပြီးတော့ CDM ဝန်ထမ်းတွေကိုစင်းစတင်လက်ခံရယူပေးနေပါပြီ။အခြားမြို့တွေက CDM ဝန်ထမ်းတွေကိုလည်းစင်းလက်ခံပေးနေပါတယ်။ CDM အနေနဲ့စင်းပေးမယ်ဆိုရင်တော့ဌာနရဲ့ထုတ်ပေကြောင်းအမိန့်စာနဲ့တူတဲ့တကွာစင်းပေးသွင်းရပါမယ်။တကယ်လို့ဌာနရဲ့ထုတ်ပေကြောင်းအမိတ်စာမပါရှိဘူးဆိုရင်တော့မိမိဌာနရဲ့အခြား CDM ဝန်ထမ်းတူဦးရဲ့ထောက်ခံချက်တော့ပါရှိမှရပါမယ်။ဒီနေ့ချိန်ထိတော့စင်းပေးသူ CDM ဝန်ထမ်းပေါင်း290ကျော်ရှိနေပါပြီ။စင်းပေးတဲ့ဌာနပေါင်း20ကျော်ရှိနေပါပြီ။စီးရင်လာရောက်ပေးသွင်းလို့တဲ့ CDM ဝန်ထမ်းတွေအနေနဲ့စစ်ကောင်စီကထုတ်ပြန်ထားတဲ့ဝန်ထမ်းအဖြစ်ကထုတ်ပယ်ကြောင်းအမိတ်စာမိတ်တူနဲ့တကွပေးသွင်းနိုင်ပြီးထုတ်ပယ်ကြောင်းအမိတ်စာမရှိသူတွေကတော့ကိုယ်ဌာနကိုယ်စားတခြား CDM ဝန်ထမ်းတယောက်ရဲ့ထောက်ခံချက်ပါဖို့လိုတယ်လို့ဆိုပါရယ်။တစ်ဆက်တည်းမှာပဲကြံရှိနေတဲ့တခြားဌာနဆိုင်ရာလုပ်ငန်းတွေကိုအမြန်ဆုံးအကောင့်ထဲပို့ဆောင်ရွက်သွားမှာဖြစ်တယ်လို့ MNDAA ရဲ့ CDM လက်ခံရေးဌာနတာဝန်ရှိသူကဆက်ပြောပါတယ်။အခုလက်ရှိ CDM ဝန်ထမ်းတွေနဲ့လဲပတ်နေတဲ့ဌာနကတော့ကျန်းမာရေးဌာနဖြစ်ပြီးတော့မှကုသရေးအပိုင်းဖြစ်ပါလိမ့်ရှင်။မကြာခင်မှာတော့ပညာရေးဌာနတွေလည်းစတင်လဲပတ်လာတော့မှာဖြစ်ပါတယ်။ကျန်းတဲ့ဌာနတွေကတော့မြို့နေဒီတူလူထုတွေပြန်လည်ရောက်ရှိလာတဲ့အပေါ်မူတည်ပြီးတော့မှလဲပတ်တော့မှာဖြစ်ပါတယ်။နန်းစီရီယံဝန်ထမ်းတွေအနေနဲ့လည်းလက်ရှိလာရှိုမြို့ပြည်နယ်ထူထောင်ရေးလုပ်ငန်းတွေထဲဝင်ရောက်လုပ်ကိုင်နေတယ်လို့အပြစ်ပေးအရေးယူမှုလုပ်သွားမှာမဟုတ်ဘူးလို့ MNDAA ကရှမ်းမြောက်ဒေသအခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ရွှေပြည်မြေကိုပြောဆိုထားပါတယ်။လက်ရှိမှာတော့ MNDAA အနေနဲ့မြို့တွင်းပြည်နယ်ထူထောင်ရေးလုပ်ငန်းတွေကိုအကောင့်ထဲပို့ဆောင်ရွက်လာနေပြီးဒေသခံပြည်သူတွေဘေးကင်းလုံခြုံစွာနေထိုင်ရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေလုပ်ကိုင်နေရေးအပြင်လက်ရှိမြို့ပြည်နယ်ရရှိရေးနဲ့ကယ်ဆယ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်နေပါတယ်။ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ဂရင်းနီပြည်တော်လှန်ရေးတပ်ပေါင်းစုစစ်ဦးစီးအဖွဲ့တို့ကပူးပေါင်းပြီးတော့တရားဥပဒေစိုးမိုးရေးစီမံချက်ကိုချမှတ်လိုက်ကြပါတယ်။ဘလို့အစီအစဉ်တွေပါဝင်လဲဆိုတာကိုတော့ကနရာဝတီ Time ကမော်လေးမြာစူးစီးထားပါတယ်။ဂရင်းနီပြည်မှာတော်လှန်ရေးအားကောင်းဖို့နဲ့ပြည်သူလူထုအတွက်လှုံ့ဆော်စိတ်ချရတဲ့ပတ်ဝန်းကျင်ဖြစ်ဖို့ IEC နဲ့ဂရင်းနီပြည်တော်လှန်ရေးတပ်ပေါင်းစုဦးစီးအဖွဲ့တို့ပူးပေါင်းပြီးတရားဥပဒေစိုးမိုးရေးစီမံချက်တရချမှတ်ကပူပေါင်းဆောင်ရွက်သွားမယ်လို့ Greenie Bee ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပါတယ်။ချမှတ်ထားတဲ့တရားဥပဒေစိုးမိုးရေးစီမံချက်ထဲမှာမူရင်းစေဝါ၊တော်လာရေး၊လူမှုခြေဝန်းနဲ့မညီတဲ့လုပ်ငန်း၊တရားမဝင်လက်နက်ကင်ဆောင်မှုတွေအပြင်လောင်းကစားရုံတွေနဲ့ပတ်သက်တဲ့အထူးသားမြစ်ချက်ကြီးလေးခုကိုချမှတ်ထားပါတယ်။အထူးသားမြစ်ချက်တစ်ခုခေါင်းစဉ်အောက်တွင်မှလည်းတားမြစ်ထားတဲ့အကြောင်းအရာစုစုပေါင်း15ချက်ပါဝင်ပါတယ်။အဲ့ဒီတားမြစ်ချက်တွေကိုမလိုက်နာတဲ့လူပုဂ္ဂိုလ်တဦးချင်းစီဖြစ်စဉ်လုပ်ငန်းရှင်တွေနဲ့အသင်းအဖွဲ့တွေဖြစ်စဉ်ပြည်မှုပေါ်ဥပဒေနဲ့အညီထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်သလိုရာဇဝတ်နှိမ့်နှင်းချင်းဆိုင်ရာအထူးစစ်ဆေးရေးအတွက်ကိုလည်းဖော်ဆောင်သွားမယ်လို့ IEC ရဲ့အထွေထွေအတွေ့အကြုံခုပလူတွေကကန်နော့ရီတိုင်းကိုပြောပါတယ်ဒီလူထုပေါ်မှာဟောဒီတော်လိုင်းပေါ်မှာဟောတကယ်ကိုအဟန္တာဖြစ်စေတဲ့ဝန်ထုပ်ဖို့ဖြစ်စေတဲ့ဒီKTV မဟုတ်ဘူးเนาะစံတော်မူရေးစီပါစံတော်ဒီမူရေးဆပ်ပေါ့ရစဘူးမူရေးအားလုံးဒီဒါတော်လိုင်းတပ်ပေါင်းစုံနဲ့ဆွေးနွေးထားပြီးသားဖြစ်တယ်အားလုံးပူပေါင်းရမှာတာဘူးအရေးယူဆောင်ရွက်သွားဖို့ဖြစ်တယ်ပေါ့เนาะအထူးသားမြစ်စီမံဆောင်ရွက်မဲ့အကြောင်းအရာတွေထဲမှာစိတ်ကိုပြောင်းလဲစေတဲ့မူရေးစေဝါတွေဖြစ်တဲ့မက်တာဖက်တမင်းနဲ့ကဖိန်းတို့ပေါင်းစပ်တဲ့အခြေခံထားတဲ့ယာဘားလို့ခေါ်တဲ့ယာမဆေးပြား ice နဲ့ဘိန်းဖြူတွေအပြင်တော်လိုင်းရင်းနဲ့လူမှုကျဝတ်နဲ့မညီတဲ့လုပ်ငန်းတွေဖြစ်တဲ့လိန်ဖြော်ဖြေမှုလုပ်ငန်းတွေလှုပ်ဆောင်တာခွေပြူချက်မရှိတဲ့လက်နက်ခဲယားတွေရောင်းဝယ်တာမူရင်းစေဝါသုံးဆွဲတာတွေကိုတားမြစ်ထားတာဖြစ်ပါတယ်။ဒါအပြင်အများပြည်သူတွေနဲ့တော်လာရေးကိုထိခိုက်စေတဲ့ဆူညံမှုမိရောက်ပြမှုမမတ်တရင်ဖြတ်ဝေမှုနဲ့တရင်ပေးမှုတွေအမျိုးသမီးတွေပေါ်လေအကျန်းဖက်မှုတွေနဲ့အစိုးရအကျန်းဖက်တဲ့လုပ်ရက်တွေတရားမဝင်အာဏာသိမ်းစစ်တပ်အတွက်ထောက်လန့်ရေးလှုပ်ဆောင်တာတွေလည်းတားမြစ်ထားပါတယ်။ထုတ်ပြန်ချက်နဲ့ပတ်သက်ပြီးဒီမော့ဆိုမျိုးမှနေထိုင်တဲ့လူငယ်အမျိုးသားတဦးကတော့သူ့ရဲ့အမြင်ကိုအခုလိုပြောပြပါဗျာ။ဒီခရီးမှာကလည်းဒီလက်နက်ကင်တွေကအရမ်းများတယ်လေနော်။တက
to be one valley Matu, Dipomao, through the Lotami Chelly, the Topia Chelly, Lola Langa, Yankon, and Bilom, we see one, the Mulai Longasari, one of them. We see one people like Longasari, Dami, like the Apomade, Yankomade, Paulus, the Longasari, Tombe, the Piscini, Dalile, or General Romy, the other one, in the other, in the other. Tabi, maybe net. Online Longasar Long and we pit it. Maybe Longasar Yunwe. Online game we pitare, slog game, nabi game, shango me game, pay game, joy game, jetai game, sare game we bowing. The title online game we go don't you be, see why P. Lose how needed Longasar Long and we lay, damn it tabare. Dear Uri, so moe see Manchego, said the Valley a gun in a Shanghai native. I easy net, greeny be dollar yet a bounce. Sit Uzi Pueroga, dear Ude, so moe saya, a low puene. A truth the Puero Puesica, Tia Swag kind to us how yet Bama Pitelo so barring. Sibi Shangrigo, a goony bay needed a Lucian Riga, Nepa Labro, Gonzi no Nigale, Samatam, Ninta Lani Raja, Nit has sat out ye to a kekeke, Pet the Nija, Relo Greeny Sibi Shangri, Yoja Barre, Dijango, the Dinner Media Queer, the Dintana Gas, Maya de Sabita Barre. Sibi Shangri in it, Dida can record it, Nisa, a lovely good look at Zaya Bimele. Gozino Mittelare at the Yashire Wimine, Sawone, Dwe, Jelewe, Yuyare, Atosiega, Yatamu Shiata, at that there in a signiare, Luxibi Sharika, Yuari. Gozino, a summer than Mittelaraja, Joya Japan, Lukaibi, Kishini Jabime, Lashi in signiare, a cacane, but that be Granny B, Dimosu Munite Mashie, Yanti Usibi Shasa Kemani Tire, Sibi Shatiaga, a Kulu, Yuari. ซูซงกะโรกูซีโนมิเตมุดัสซีซีริบอเนาะซีชาวดาเลผิดแต่อลุกไกขึ้นแลเลเต็มชีรอชีเดอลุกกะเลเดต้าคาริงามาเวตวายะระบ่อะดิแทกะมิตาสุเวอะกะลุงเลอลุกตวายะระบ่อหูลินี่ไดเลบ่ฮู้เตยะกะลีเวตวายะระบ่อเนาะอะดิแทกะยะชีลาเดเวงเวกะมิตาสุอะตั่วเปลี่ยนปีซานะเยคะอะตั่วเวอยู่ยะเดดีเวงเวเนเวอยู่เมกุปิซีรินเนลงวะเมตตะมุสุระมะชีบาวอะยีกะเน လက်ရှိအခြေအနေကတခြားစီဝဲပေါ့နော်လက်ရှိကွင်းဒီတာကစီဝဲပေါ့များစုဟာအလုပ်အကိုင်းနဲ့ဝင်ဝင်ရှိကြတဲ့အတွက်အလူရှင်မရောက်လာတဲ့အခြေအနေမှာဆိုရင်ဆန်ပြုတ်ဝဲစားနေကြရတယ်လို့ဒီမော့ဆိုမျိုးနဲ့ကနေရှမ်းပြည်တောင်ပိုင်းစနိုက်ခေါင်းဆက်ယူရတဲ့စီဝဲချောင်းနေရတဲ့ဒုတိယကပြောပါတယ်ဆရာမကိုစင်းလို့အရင်တက်နေတယ်ဝေးတကမှာအလုပ်လုပ်ရတယ်တတိယရာတရက်တသား စီရီဝဲစားတယ်နဲ့ဘာမှမကြောက်တော့နေဒီမှာလည်းကျောင်းစီရေးဆိုလက်ရှာနေရတယ်လေအနောက်ခေါင်းကတွားရတယ်ခေါ်ဆိုတော့အချံပါမှသူများနာမှာပဲစိတ်ပြန်ချီးရတော့ပေါ့အရင်ကကိုစီနိုကပုံမှန်အနေအထားမျိုးပဲရှိခဲ့တယ်လို့လာရောက်အကူအညီပေးတဲ့အလူရှင်တွေလည်းအချိန်မီပုံမှန်ရရှိခဲ့တယ်လို့ဆိုပါတယ်ဒီနှစ်2020ခုနှစ်မှာတော့ကိုစီနိုကလည်းအဆက်မတန်နဲ့တက်လာပြီး ရှောက်စခန်းတွေကလည်းတိုးလာတဲ့အတွက်အလူရှင်တွေကပိုပြီးစက်တဲ့ခက်ခဲတဲ့နေရာတွေကိုဥစားပြီးတွန်းနေကြရပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးဆေးဝေးရှောက်တွေကိုအကူအညီပေးနေတယ်ဈေးလက်မီအဖွဲ့ကဥစုံမင်းထိုက်ကအခုလိုပြောပါတယ်သွားရောက်ကူညီတဲ့အခါမှာလည်းဘာရှိလဲဆိုတော့ဥပမာကျွန်တော်တို့ကားနဲ့သွားလဲကိုကားကိုကိုစီကိုထက်ကိုမျိုးကိုစားတာအခောက်တိုင်းလို့ပေါ့နော်ဒီလိုကုန်စည်နှုန်းတွေက တိုင်းအိပ်လာတဲ့အခါနေစဉ်နေရတိုင်းလည်းခက်ခဲကြမ်းတမ်းတဲ့အခက်ခဲမြောင်းများစွာသောစိတ်ခေါ်ပြီးတော့အလုပ်လုပ်နေရတာပေါ့နော်အလူရှင်နေပါလာတာကြောင့်စစ်ဘေးရှောင်တွေကကြုံရကြပတ်အလုပ်ပြီးစာဝတ်နေရေးကိုဖြည့်ရှင်းနေပြီးမဲ့လဲကုန်စည်နှုန်းအဆမတန်မြင့်တက်လာနေတာကြောင့်ပိုပြီးခက်ခဲကြက်သေးလာကြပါတယ်စအာနာတဲ့တုံးနစ်တော်ကာလအတွင်းဂရင်းဒီပြည်နယ်မှာစစ်ဘေးကြောင့်ထွက်ပြေးတိ
SN ရဲ့စီးရင်တွေအရာသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။